နေစင်ဝပြုတ်ကိုကိုချင်းယေရှုအနိုင်ရရှိသည်သူ၏အမှန်ကန်ချက်ကိုယုံကြည်လက်ခံခြင်းအောက်တိုဘာလ23ရက်သူ၏ချင်းကပ်လာခြင်းနာနေရောက်တော့အခါယေရှုသည်ကာနာမှာရပ်တော်မူ၏သူရာတွင်ယေရှုဖြစ်တော်မူသည်ကိုတပည့်တော်တို့သည်မသိကြယောဟန်အခန်းကြီး21အငယ်လေးအထူးသဖြင့်သူတို့ကိုယ်ကိုရှုံ့နိမ့်ပြီးဟုခံစားရ၍ ရှုပ်ထွေးသောသူ့မဟုတ်ခက်ခဲသောအချိန်၏အလယ်တွင်ရောက်ရှိနေသောသူတဦးအနာကိုချင်းကပ်၍မိနိုင်ရန်မလွယ်ကူပါ။ဤနေရာတွင်ကျွန်ုပ်၏ဖခင်သည်ဤအထူးဝိညာဉ်စုကျေးဇူးကိုခံယူခဲ့ရပါသည်။ကျွန်ုပ်သည်ငယ်ရွယ်သောအရွယ်ရောက်သူတဦးဖြစ်ခဲ့စဉ်ကမိမိကိုယ်ကိုအခက်အခဲနှင့်ကြုံတွေ့ရပြီးဟုတွေးရှိခဲ့သောအခါဖခင်နှင့်စကားပြောခဲ့မိတာဖြစ်သည်။ ပြဒနာများကိုသူချင်းကပ်၍ဖြည့်ရှင်းပေးတော်နေသည်ယုတ်တိရှိခဲ့တော်လဲနှုံညံ့တင်မှုချင်းနှင့်ချစ်ချင်းမေတ္တာဖြင့်သာသူချင်းကပ်ခဲ့သည်ကျွန်ုပ်ကိုယ်ကိုကျွန်ုပ်တို့ခရောက်အောင်လုပ်ခဲ့သည့်အခါမျိုး၌ပင်သူ၏လှုံ့ဆော်မှုသည်အပြစ်ပေးရန်မဟုတ်ဘဲကိုငြိယာနှင့်မျှော်လင့်ချက်ကိုပေးရန်သာအမြဲဖြစ်ခဲ့သည်တပည့်တော်တို့၏အမှောင်မိုက်ဆုံးသောအချိန်၌ယေရှုသည်သူတို့ထံသို့တင်မှုနှုံ
ခုကိုယောဟန်အခန်းကြီး21အငယ်1မှ17တွင်ဖော်ပြထားသည်ယေရှုကားတိုင်တွင်အသေးခံခဲ့ပြီးသည့်နောက်ပိုင်းပေတရုသည်ငါးဖမ်းထွက်မေဟုစိတ်ဆုံးဖြတ်ခဲ့ရာအခြားတပည့်တော်6ဦးကသူနှင့်ပူးပေါင်း၍ငါးဖမ်းထွက်ခဲ့ကြသည်ဤငါးဖမ်းခရီးသည်ယေရုရှလင်မြို့၌နေရထိုင်ရခက်စေသည့်တရင်ပေါက်ကြားပြီးသည့်နောက်မှစိတ်ရှုပ်ထွေး၍ဥတီယာမဲ့သောယောက်ျားတစုကိုပုံဖော်ထားပါသည်သူတို့ရဲ့ခက်ခဲများကိုမိပြည့်ရန်ကြိုးစားလာခြင်းလားသူမဟုတ်ငွေရေးကြီးရေးလိုအပ်နေသလားသူဒီကိုကျွန်တော်တို့အားမဖော်ပြထားပါမိသည့်အကြောင်းကြောင့်ပင်ဖြစ်ပါစေသူတို့တညတာကြိုးစားအားထုတ်ခြင်းသည်အခြေအနေဖြစ်ကြောင်းကိုဝါကျတစ်ခုရင်းနှင့်အနှစ်ချုပ်ထားသည်ထုံရတွင်တကောင်ကိုမျှမရကြနာနဲ့မူးတောက်ချိန်မှာထားမြောက်ပြီးတော့ယေရှုသည်ကမ်းခြေတွင်ယက်နေခဲ့သည်သူတို့သည်စိတ်ပြတ်ခြင်းနှင့်စိတ်ရှုပ်ထွေးခြင်း၏အလယ်၌ရှိနေသောအခါယေရှုသည်ကိုထင်ရှားပြတ်လာခဲ့သည်ကျွန်ုပ်တို့တောကရောက်ချိန်တွင်ယေရှုသည်ကျွန်ုပ်တို့ထံသို့နိုးငြံ့သိမ်မွေ့စွာနှင့်ကျင်နာတနာစွာချင်းကပ်လာပြီးမျောလင့်ခြင်းနှင့်အံ့ဖွယ်ရာကူညီမှုကိုအမြဲယူဆောင်လာပေသည်အပြစ်ပေးရန်မဟုတ်ဘဲကယ်တင်ရန်သူလာပါသည်ထားမြောက်ခဲ့သောယေရှုခရစ်ကသူကိုယ်ကိုထင်ရှားပြသောအခါမာရိကမမှတ်မိအမောက်ရွာသူခရီးသွားသောတပည့်တော်နှစ်ပါးကမမှတ်မိတကယ်သို့တပည့်တော်တို့သည်လည်းသခင်ယေရှုကိုမမှတ်မိခဲ့ကြပါတပည့်တော်တို့အားအနှုံးယံဆုံးသောအတုံးအနှုံးဖြင့်ချစ်သားတို့ဟုခေါ်ခဲ့သည်အခြားဘာသာပြန်ကမိတ်ဆွေတို့ဟုပြန်ထားသည်ဤကြမ်းတမ်းသောတငါတဲများအားချစ်သားဟုခေါ်ဆိုခြင်းသည်ချစ်ချင်းမေတ္တာနှင့်ပြည့်ဝသောဖခင်ကသူ၏ကလေးထံသူချင်းကသည့်ပုံစံဖြစ်နေ၍သူတို့အပေါ်သူ၏သဘောထားသည်မြင်မြကောင်းမြတ်ပါသနည်းထို့နောက်သူတို့အားယေရှုကမိခွန်းတစ်ခုကိုမိခဲ့၍သူတို့၏လိုအပ်ချက်ကိုဖြည့်ဆည်းပေးရန်နမိတ်လက္ခဏာတစ်ခုကိုပြုလုပ်ပေးခဲ့သည်ကျွန်ုပ်တို့၏စိတ်ရှုပ်ထွေးမှုနှင့်စိတ်ပြည့်အားငယ်မှု၏အမှောင်မိုက်ဆုံးသောအချိန်အတော်တွင်တွင်ဖျားသခင်သည်ဘုံတော်နှင့်ပြည့်စုံသောနိလန်းများဖြင့်သူ့ကိုယ်ကိုယ်သူထင်ရှားပြသပါသည်ချစ်ချင်းမေတ္တာတနာကျင်နာမှုနှင့်ကျွန်ုပ်တို့အတွက်သူ၏ကယ်တင်ခြင်းမေတ္တာ၏အာမခံချက်နှင့်ကျွန်ုပ်၏ဖခင်အဖြစ်ကျွန်ုပ်တို့ထံသို့သူချင်းကပ်လာပါသည်